တော်ဝန်လုံးငြိမ်းချမ်းသာရခြင်းရှိစေရန်နှင့်ကျွန်တော်တို့နေထိုင်တဲ့မြို့မြမာပြည်ကြီးအမြန်ဆုံးငြိမ်းချမ်းသာရခြင်းရှိပြီးဖွံ့ဖြိုးတိုးတက်မှုရှိစေရန်ဆုတောင်းပေးမှာဖြစ်ပါတယ်ဒီပြင်စေဘေးကြောင့်ဒုက္ခရောက်နေကြသောကရောရှင်သားသမီးများအပေါ်မှာကရောရှင်အမြဲတမ်းကာဝယ်ဆောက်ရှောက်တော်မူပြီးလိုအပ်သောအကူအညီများပေးသနာပါရန်ငရဲငမခံစားနေရသောဝိညာဉ်များမေလျော်ခြင်းခံနေရသောဝိညာဉ်များအမြန်ဆုံးကရောရှင်ဤရွှေမျက်နှာတော်ကိုအမြန်ဆုံးကူးမြော်ခွင့်ရရှိရန်အတွက်ဒီညနေကရုဏာရှင်ယေရှုစိတ်ပရိစိတ်ခြင်းနဲ့တနာဤကရောမြတ်ပူမြော်ခြင်းမှာကျွန်တော်တို့တွေစုပန်ပြီးတောင်းလျှောက်ကြမှာဖြစ်ပါတယ်
ကရုဏာရှင်ယေရှုထံဆုတောင်းမြင်တာယေရှုမာရိယာစုစေကျွန်တော်အနေနဲ့ချင်းကိုပေးသနာတော်မူပါယခုလက်တော်တောင်းလျှောက်ရများကိုပေးသနာတော်မူပါယေရှုမာရိယာစုစေကျွန်တော်၏အိမ်သားစုများပေါ်ပေါ်များစွာကောင်းချီးမင်္ဂလာကိုတော်တော်ပေးတော်မူပါကျွန်တော်တို့အားကျေးဇူးတော်များနဲ့ပြည့်စုံစေပြီးအထူးသဖြင့်ယေရှုများခံစားနိုင်ခွင့်ကိုပေးသနာတော်မူပါသာဝရဖာဖျာမြေစမပြာလိုရှိသောယာစာများကိုပေးသနာတော်မူပါအိုယေရှုပေါင်းများနဲ့ငါများကိုပွားများစေတော်မူပါအမိမေတော်သာသမီတို့သည်ဇာသမာနှင့်ညီနေထိုင်လင်ကြောက်ခဲများပင်စောင်းပွဲသို့ပြောင်းလဲပေးမည်ဟုမေတော်ထင်ရှားပြဆင်အားမရှိတကယ်သို့ပြောင်းလဲစေတော်မူပါ။အိုအဖာတန်စုစေသာသမီတို့ရင်းစင်နေများဝမ်းရဲ့အတွက်ရုန်းကန်လို့ရှောင်းမှုများကိုအမြဲပောက်ဝေးကူညီတော်မူပါ။ဩဂရုဏာရှင်ယေရှုကိုရတိုင်ရန်တော်မှာဖော်စတီနာအားအန်ဒီအနီကကြားရောက်ရှင်ပရောဟိတနာချင်းပုံတော်အားဂုံပြူချိတ်ဆွဲထားသောအိမ်တော်စုကို၎င်းမြို့ကို၎င်းအန္တရာယ်မှာကျင်းလို့စေမည်ဟုပရိတော်ပြုခဲ့ပါသည်။ပောတနာချင်းကရုဏာရှင်ယေရှုတပည့်တော်တို့ကိုရောဟိပုံတော်အားဂုံပြူလက်တင်ထားပါသည်။ကရုဏာရှင်ယေရှုကေမတနာတော်မူပါ။ယန်ဓမ္မဖော်စတီနာ၏ယူပါယုံဤကပါတော်အားတန်ခတ်စီရင်ခြင်းအားရောက်လာသောကောင်းငင်တမန်တော်အားသနာတော်မူပါမည်ကြောင့်ကောင်းမှန်တော်လဲကောင်းငင်တမန်မှာရှောက်ပေးခဲ့ခြင်းရှိပါကုရတန်တိတာပေတော်သနာချင်းကုနာစေဗရီအားဖြင့်တရားမြတ်တော်ထံခတ်ခြင်းကိုဆက်လက်ဆောင်ရွက်မည်အဘဂမီရောမှဆေလွတ်တော်ကောင်းငင်တမန်ပင်လင်အာရင်ခုန်ခန်းခြင်းတို့ရောက်ရပါသည်အိုသခင်သာသမီတို့သည်အခုပင်သနာချင်းကုနာစေဗရီအားယူဆပါမည်ကျွန်တော်ဤရန်သူများဆွမ်းရင်ကုန်ခန်းစေတော်မူပါကရိုင်းမုံများတော်သွေးတော်အားဖြင့်မန်းချုပ်ကပွဲတော်မူပါယန်ဓမ္မဖော်စတီနာကျွန်တော်တို့ကစာပေတော်မူပါဝိညာဉ်များတို့ဆုတောင်းမြေတာဩသခင်ဖျာကရိုင်းတိုင်းမတိတော်ချစ်ချင်းမြေတာဖြင့်အပြစ်တဲ့အားလုံးကိုတနာတော်မူ၍ကရိုင်းကြားများထားတော်မူသောလမ်းကိုပို့ဆောင်တော်မူပါနသောယင်ဆိုင်တိုက်ခိုက်ခြင်းမှာကာကွယ်တော်မူပါမိုက်ဒူးစီယာများကိုပြုလုပ်မိသူများအားလုံးကိုကယ်တော်မူပါကရောဤတနာချင်းကရုဏာတော်ကိုချိုးသူတို့ပေါ်သို့လွှမ်းခြုံစေတော်မူပါကျွန်တော်ဤသခင်ကျွန်တော်ဤဖျားကျွန်တော်ဤယေရှုကရုဏာရှင်ယေရှုကရုဏာပေါင်းတို့ဤဖြင့်ကရောယုံကြည်အားကိုပါသည်ယေရှုမာရိယာစုစေအားဖြစ်ပါ၏ဝိညာဉ်များကိုကယ်တင်တော်မူပါအာမင်ကရုဏာရှင်ယေရှုစိတ်ပရီကိုအထူးတကားစိတ်ကြပါစို့ခမည်းတော်သာတော်တန်ရှင်သောဝိညာဉ်တော်၏နာမတော်များနှင့်အာမင်ကောင်းကင်ဘုံ၌ကေဝတ္တောသောဇရေဖာကရောဤနာမတော်အားယုတ်တယ်လေးများခြင်းရှိပါစေသောကရောဤနာမတော်သည်ရောက်ပါစေသောကောင်းကင်ဘုံ၌ဖြစ်တကယ်သူမြေကြီးဘုံ၌လည်းကရောဤတော်တော်သည်ပြည့်စုံပါစေသောမြေစင်မပြားသောရှိရသောအရာစာတော်ကိုကျွန်တော်တို့အားယင်း၌ပင်ပေးသနာတော်မူပါကျွန်တော်တို့ကိုချီးကပ်ကျွန်တော်တို့အားကျွန်တော်တို့အပြစ်ကိုတကယ်သို့ကျွန်တော်တို့ရဲ့ပြည်ညောင်းလည်းခွင့်လွှတ်တော်မူပါနောက်ဆက်ခြင်းမူတော်နာကျွန်တော်တို့ပါဝင်ခြင်းမရှိစေပဲလျက်အကောင်းသူများနှင့်ကယ်လွတ်စေတော်မူပါအာမင်ကုန်ကျေးဇူးတော်နှင့်ကိစ္စတော်မူသောမာရိယာသခင်မအာမင်္ဂလာဖြစ်စေသည်ကျောင်းကနေတက္ကမနိုင်ကေဝံတော်မူ၍မိမာတကားတို့တွင်တက္ကမသည်မမြတ်တော်မူသည်တက္ကမဤဝန္ဒနာ၏ဘရဒရေတော်မူသောယေရှုတည်းမမြတ်တော်မူသည်မြတ်စွာဘုရား၏မေတော်တန်ရှင်သောမာရိယာကုမာစာ၍တေဂာနေရပြည့်ရှိသူကျွန်တော်တို့ဘုံကဆုတောင်းတော်မူပါအာမင်အလုံးစုံကိုတန်နိုင်တော်မူထားသောဝိညာဉ်တော်ကိုဖန်ဆင်းတော်မူထားသောခမည်းတော်ဖျားကိုယုံကြည်လေးများခြင်းရှိပါ၏ကမီရာဤတပါးသီတော်သားတော်ယေရှုခရစ်တုကျွန်တော်ဤသခင်သည်တန်ရှင်သောဝိညာဉ်တော်အဖြစ်ဝိဒရေရောမူ၍ကညာမာရိယာမှာဖွားမြေတော်မူသည်ပောစုပီလာတုမေလက်တဒုက္ခစီယာခြင်းကံတော်မူ၏တခြင်းနာတထာဖြစ်တဲ့တော်ထရဲ့အလောင်းတော်ကိုသိင်ကြိုသည်အောင်းတရားရဲ့သို့ဆင်းကြွားတော်မူ၍တတိယနေ့တွင်တေသူတို့စုမှရှင်မြန်ထားမြောက်တော်မူသည်ကောင်းငင်ဘုံသို့တက်တော်မူ၍အလောင်းဆောင်ကိုတန်နိုင်တော်မူသော
ကမိရာဖျားကြီးလည်းရပါမှာခြာဝေနေတော်မူသည်သောမရှင်သူပြည်သူလူတို့ကိုစီရင်စစ်တော်တော်မူရန်ကြားလာတော်မူလိမ့်မည်ဤအကြောင်းချက်တို့ကိုယုံကြည်လင်းမြတ်ခြင်းရှိပါ၏သက်ရှင်သောမိတော်ဖျားကို၎င်းသက်ရှင်သောကတလိတင်တော်ကို၎င်းသူတို့မြတ်ပေါင်းတို့ဒီသလောကဝတိဖြစ်၍အချင်းချင်းကြုံကုသူတို့ကိုခံစားရသောအပြည့်သမားကိုလွတ်သောမောကနာရှိရန်ချမ်းမြောက်မည်အကြောင်းအရှင်သာရသက်ရှင်မည်အကြောင်းလို့ကိုလည်းယုံကြည်လင်းမြတ်ခြင်းရှိပါ၏အာမင်ကရုဏာရှင်ယေရှုစိတ်ပရိပထမထောက်ရှုဖွယ်ရာချက်ကြည်ကွယ်ဖွယ်သောယေရှုရှင်သည်သေဆဲဥသောစီရင်ချက်ကိုခံယူတော်မူသည့်အကြောင်းစင်ကြင်ထောက်ရှုကြဆိုဩထာဝရဖျားကျွန်ုပ်၏ပြည့်များနှင့်လောကတစ်ခုလုံး၏ပြည့်များဆက်ဖြေဖို့ရာတွင်ကိုရာ၏သားတော်ယေရှုရှင်၏ခန္ဓာတော်အသေးတော်သုံးမိတော်နှင့်ဖျားဖြစ်တော်ကိုပူဇော်ဆက္ကံအနံပါသည်ခြေခွဲဖွဲ့သောယေရှုရှင်သည်သေဆဲဥသောစီရင်ချက်ကိုခံယူတော်မူသောအဖြစ်ကျွန်တော်ကို၎င်းလောကတစ်ခုလုံး၎င်းသနာတော်မူပါခြေခွဲဖွဲ့သောယေရှုရှင်သည်သေဆဲဥသောစီရင်ချက်ကိုခံယူတော်မူသောအဖြစ်ကျွန်တော်ကို၎င်းလောကတစ်ခုအခြေခွဲဖွဲ့သောယေရှုရှင်သည်သေဆဲဥသောစီရင်ချက်ကိုခံယူတော်မူသောအဖြစ်ကျွန်တော်တို့၎င်းလောကတစ်ခုလုံး၎င်းတနာတော်မူပါအခြေခွဲဖွဲ့သောယေရှုရှင်သည်သေဆဲဥသောစီရင်ချက်ကိုခံယူတော်မူသောအဖြစ်ကျွန်တော်တို့၎င်းလောကတစ်ခုလုံး၎င်းတနာတော်မူပါအခြေခွဲဖွဲ့သောယေရှုရှင်သည်သေဆဲဥသောစီရင်ချက်ကိုခံယူတော်မူသောအဖြစ်ကျွန်တော်တို့၎င်းလောကတစ်ခုလုံး၎င်းတနာတော်မူပါခြေခွဲဖွဲ့သောယေရှုရှင်သည်သေဆဲဥသောစီရင်ချက်ကိုခံယူတော်မူသောအဖြစ်ကျွန်တော်တို့၎င်းလောကတစ်ခုလုံး၎င်းတနာတော်မူပါခြေခွဲဖွဲ့သောယေရှုရှင်သည်သေဆဲဥသောစီရင်ချက်ကိုခံယူတော်မူသောအဖြစ်ကျွန်တော်တို့၎င်းလောကတစ်ခုလုံး၎င်းတနာတော်မူပါခြေခွဲဖွဲ့သောယေရှုရှင်သည်သေဆဲဥသောစီရင်ချက်ကိုခံယူတော်မူသောအဖြစ်ကျွန်တော်တို့၎င်းလောကတစ်ခုလုံး၎င်းတနာတော်မူပါခြေခွဲဖွဲ့သောယေရှုရှင်သည်သေဆဲဥသောစီရင်ချက်ကိုခံယူတော်မူသောအဖြစ်ကျွန်တော်တို့၎င်းလောကတစ်ခုလုံး၎င်းတနာတော်မူပါအခြေခွဲဖွဲ့သောယေရှုရှင်သည်သေဆဲဥသောစီရင်ချက်ကိုခံယူတော်မူသောအဖြစ်ကျွန်တော်တို့၎င်းလောကတစ်ခုလုံး၎င်းတနာတော်မူပါခမည်းတော်သာတော်တန်ရှင်သောဝိညာဉ်တော်အဘုန်းတော်ဂုဏ်တော်ရှိပါစေသာကဘုန်းတော်ဂုဏ်တော်ရှိတဲ့တိုင်းခမဆိုင်ဝါဆက်ဆက်ရှိပါစေ။ဩဒခင်ယေရှု။တပြာရည်ပညာကိုခွလက်တော်မူပါ။တပြာလူကိုငဲသို့ရောက်စေတော်မူပါနှင့်။နရကလူကိုကာကွယ်ဖို့သို့ရောက်စေတော်မူပါ။အတုသည့်ကရတနာခြင်းကုလားတော်ကိုတောင်းတသောသူတို့အားကာကွယ်ဖို့သို့ပို့ဆောင်တော်မူပါ။အာမင်။ကရုဏာရှင်ယေရှုစိတ်ပရိဒုတိယထောက်ရှုဖွယ်ရာချက်ခြေခွဲဖွဲ့သောယေရှုရှင်သည်ခရစ်တုကာတိုင်းကိုထမ်းတော်မူသည့်အကြောင်းစင်ကျင်ထောက်ရှုကြဆို ဩထာဝရဖျားကျွန်ုပ်ရဲ့ပြည့်များနေလောကတစ်ခုလုံးရဲ့ပြည့်များဆက်ဖြေဖို့ရာတွင်ကိုရာ၏သားတော်ယေရှုရှင်မြတ်၏ခန္ဓာတော်အသေးတော်သဝိညာဉ်တော်နှင့်ဖျားဖြစ်တော်ကိုပူဇော်ဆက္ကအနံပါသည်အခြေကွယ်ဖွဲ့သောယေရှုရှင်သည်ခရစ်တုကာတိုင်းကိုထမ်းတော်မူခြင်းအားဖြင့်ကျွန်တော်တို့ကို၎င်းလောကတစ်ခုလုံးကို၎င်းတနာတော်မူပါခြေကွယ်ဖွဲ့သောယေရှုရှင်သည်ခရစ်တုကာတိုင်းကိုထမ်းတော်မူခြင်းအားဖြင့်ကျွန်တော်တို့ကို၎င်းလောကတစ်ခုလုံးကို၎င်းတနာတော်မူပါခြေကွယ်ဖွဲ့သောယေရှုရှင်သည်ခရစ်တုကာတိုင်းကိုထမ်းတော်မူခြင်းအားဖြင့်ကျွန်တော်တို့ကို၎င်းလောကတစ်ခုလုံးကို၎င်းတနာတော်မူပါခြေကွယ်ဖွဲ့သောယေရှုရှင်သည်ခရစ်တုကာတိုင်းကိုထမ်းတော်မူခြင်းအားဖြင့်ကျွန်တော်တို့ကို၎င်းလောကတစ်ခုလုံးကို၎င်းတနာတော်မူပါခြေကွယ်ဖွဲ့သောယေရှုရှင်သည်ခရစ်တုကာတိုင်းကိုထမ်းတော်မူခြင်းအားဖြင့်ကျွန်တော်တို့ကို၎င်းလောကတစ်ခုလုံးကို၎င်းတနာတော်မူပါခြေကွယ်ဖွဲ့သောယေရှုရှင်သည်ခရစ်တုကာတိုင်းကိုထမ်းတော်မူခြင်းအားဖြင့်ကျွန်တော်တို့ကို၎င်းလောကတစ်ခုလုံးကို၎င်းတနာတော်မူပါခြေကွယ်ဖွဲ့သောယေရှုရှင်သည်ခရစ်တုကာတိုင်းကိုထမ်းတော်မူခြင်းအားဖြင့်ကျွန်တော်တို့ကို၎င်းလောကတစ်ခုလုံးကို၎င်းတနာတော်မူပါခြေကွယ်ဖွဲ့သောယေရှုရှင်သည်ခရစ်တုကာတိုင်းကိုထမ်းတော်မူခြင်းအားဖြင့်ကျွန်တော်တို့ကို၎င်းလောကတစ်ခုလုံးကို၎င်းတနာတော်မူပါခြေကွယ်ဖွဲ့သော
ောယေရှုရှင်သည်ခရစ်တုကာရိုင်းကိုထမ်းတော်မူခြင်းအဖြစ်ကျွန်တော်တို့သာကောင်းလို့တန်ကုလုံးကို၎င်းသနာတော်မူပါအခြေကွယ်ဖွဲ့တော်ယေရှုရှင်သည်ခရစ်တုကာရိုင်းကိုထမ်းတော်မူခြင်းအဖြစ်ကျွန်တော်တို့သာကောင်းလို့တန်ကုလုံးကို၎င်းသနာတော်မူပါခမည်းတော်သာတော်တန်ရှင်တော်ဝိညာဉ်တော်ဘုံတော်ဂုဏ်တော်ရှိပါစေသာကဘောတော်ကိုယ်တော်ရှိတဲ့တိုင်းမှမဆိုင်ဘာသာဆက်ရှိပါစေ။ဘုဒ္ဓခင်ယေရှု။ဒီရတဲ့ပညာကိုခွင့်လွှတ်တော်မူပါ။တပည့်တော်တို့ကိုငရဲတို့ရောက်စေတော်မူပါနှင့်။လူဒကာတို့ကိုကောင်းငင်ပုံတို့ရောက်စေတော်မူပါ။အထူးသဖြင့်ကိုရောဤတနာချင်းကရုဏာတော်ကိုတောင်းထားတော်သူတို့အားကောင်းငင်ပုံတို့ပို့ဆောင်တော်မူပါ။အာမင်။ကရုဏာရှင်ယေရှုစိတ်ပရိတတိယထောက်ရှုဖွယ်ရာချက်။ခြေကွယ်ဖွယ်တော်ယေရှုရှင်သည်ခရစ်တုကာရိုင်းအောင်မြေပေါ်တွင်ပထမအချိန်လဲတော်မူသည့်အကြောင်းစင်ခြင်းထောက်ရှုကြစို့။အိုထာဝရဖျားကျွန်ုပ်ယေပြင်းများနှင့်လောကတစ်ခုလုံးယေပြင်းများဆက်ဖြစ်ဖို့ရာတွင်ကိုရာဤသားတော်ယေရှုရှင်၌ခန္ဓာတော်အသေးတော်တဝိညာဉ်တော်နှင့်ပြားဖြစ်တော်ကိုပြုသောစကားအနံပါသည်။ခြေကွယ်ဖွယ်တော်ယေရှုရှင်သည်ခရစ်တုကာရိုင်းအောင်မြေပေါ်တွင်ပထမအချိန်လဲတော်မူခြင်းအားဖြင့်ကျွန်တော်ကို၎င်းအခြေကွယ်ဖွယ်တော်ယေရှုရှင်သည်ခရစ်တုကာရိုင်းအောင်မြေပေါ်တွင်ပထမအကြိမ်လဲတော်မူခြင်းအားဖြင့်ကျွန်တော်တို့ကို၎င်းလောကတစ်ခုလုံးကို၎င်းသနာတော်မူပါအခြေကွယ်ဖွယ်တော်ယေရှုရှင်သည်ခရစ်တုကာရိုင်းအောင်မြေပေါ်တွင်ပထမအကြိမ်လဲတော်မူခြင်းအားဖြင့်ကျွန်တော်တို့ကို၎င်းလောကတစ်ခုလုံးကို၎င်းသနာတော်မူပါအခြေကွယ်ဖွယ်တော်ယေရှုရှင်သည်ခရစ်တုကာရိုင်းအောင်မြေပေါ်တွင်ပထမအကြိမ်လဲတော်မူခြင်းအားဖြင့်ကျွန်တော်တို့ကို၎င်းလောကတစ်ခုလုံးကို၎င်းသနာအခြေကွယ်ဖွယ်တော်ယေရှုရှင်သည်ခရစ်တုကာရိုင်းအောင်မြေပေါ်တွင်ပထမအချိန်လဲတော်မူခြင်းအားဖြင့်ကျွန်တော်တို့ကို၎င်းလောကတစ်ခုလုံးကို၎င်းသနာတော်မူပါအခြေကွယ်ဖွယ်တော်ယေရှုရှင်သည်ခရစ်တုကာရိုင်းအောင်မြေပေါ်တွင်ပထမအချိန်လဲတော်မူခြင်းအားဖြင့်ကျွန်တော်တို့ကို၎င်းလောကတစ်ခုလုံးကို၎င်းသနာတော်မူပါအခြေကွယ်ဖွယ်တော်ယေရှုရှင်သည်ခရစ်တုကာရိုင်းအောင်မြေပေါ်တွင်ပထမအချိန်လဲတော်မူခြင်းအားဖြင့်ကျွန်တော်တို့ကို၎င်းလောကတစ်ခုလုံးကို၎င်းအခြေကွယ်ဖွယ်တော်ယေရှုရှင်သည်ခရစ်တုကာရိုင်းအောင်မြေပေါ်တွင်ပထမအချိန်လဲတော်မူခြင်းအားဖြင့်ကျွန်တော်တို့ကို၎င်းလောကတစ်ခုလုံးကို၎င်းသနာတော်မူပါအခြေကွယ်ဖွယ်တော်ယေရှုရှင်သည်ခရစ်တုကာရိုင်းအောင်မြေပေါ်တွင်ပထမအချိန်လဲတော်မူခြင်းအားဖြင့်ကျွန်တော်တို့ကို၎င်းလောကတစ်ခုလုံးကို၎င်းသနာတော်မူပါအခြေကွယ်ဖွယ်တော်ယေရှုရှင်သည်ခရစ်တုကာရိုင်းအောင်မြေပေါ်တွင်ပထမအချိန်လဲတော်မူခြင်းအားဖြင့်ကျွန်တော်တို့ကို၎င်းသနာတော်မူပါ။ခမည်းတော်သာတော်တန်ရှင်သောဝိညာဉ်တော်ဘုန်းတော်ဂုဏ်တော်ရှိပါစေ။သာဝကဘုန်းတော်ဂုဏ်တော်ရှိတဲ့တိုင်းခမဆိုင်ဘာသာဆက်ရှိပါစေ။ဘုဒ္ဓခင်ယေရှု။ဒီနေ့ရည်တင်ရကိုခွင့်တော်မူပါ။တပည့်တော်ကိုငရဲတို့ရောက်စေတော်မူပါနှင့်။လူတကာတို့ကိုကောင်းငင်ဘုန်းတော်ရောက်စေတော်မူပါ။အထူးသဖြင့်ကိုရောဤတနာချင်းကရုဏာတော်ကိုတောင်းထားတော်သူတို့အားကောင်းငင်ဘုန်းတော်ပို့ဆောင်တော်မူပါ။အာမင်ကရုဏာရှင်ယေရှုစိတ်ပရိလေးချိန်မြောက်ထောက်ရှုဖွယ်ရာချက်အခြေကွယ်ဖွယ်တော်ယေရှုရှင်သည်ကားတိုင်းလမ်းတွင်မယ်တော်နှင့်တွေ့ဆုံတော်မူသည့်အကြောင်းစင်ခြင်းထောက်ရှုကြစို့။အိုထာဝရဖျားကျွန်ုပ်ယေပြင်းများနှင့်လောကတစ်ခုလုံးယေပြင်းများဆက်ဖြစ်ဖို့ရာတော်။ကိုရာကားတော်ယေရှုရှင်မြတ်ခန္ဓာတော်သေးတော်တောင်းရင်တော်နဲ့ပြားတော်ကိုသောစကအနံပါသည်ခြေခွဲဖွယ်သောယေရှုရှင်သည်ကာရိုင်လန်တွင်မယ်တော်နှင့်တွေ့ဆုံခြင်းအဖြစ်ကျွန်တော်တို့ကို၎င်းလောကတစ်ခုလုံးကို၎င်းသနာတော်မူပါခြေခွဲဖွယ်သောယေရှုရှင်သည်ကာရိုင်လန်တွင်မယ်တော်နှင့်တွေ့ဆုံခြင်းအဖြစ်ကျွန်တော်တို့ကို၎င်းလောကတစ်ခုလုံးကို၎င်းသနာတော်မူပါခြေခွဲဖွယ်သောယေရှုရှင်သည်ကာရိုင်လန်တွင်မယ်တော်နှင့်တွေ့ဆုံခြင်းအဖြစ်ကျွန်တော်တို့ကို၎င်းလောကတစ်ခုလုံးလာကံသနာတော်မူပါခြေကွယ်ဖွယ်တော်ယေရှုရှင်သည်ကာရိုင်းလမ်းတွင်မယ်တော်နှင့်တွေ့ဆုံခြင်းအားဖြင့်ကျွန်တော်တို့ကို၎င်းလောကတစ်ခုလုံးကို၎င်းသနာတော်မူပါခြေကွယ်ဖွယ်တော်ယေရှုရှင်သည်ကာရိုင်းလမ်းတွင်မယ်တော်နှင့်တွေ့ဆုံခြင်းအားဖြင့်ကျွန်တော်တို့ကို၎င်းလောကတစ်ခုလုံးကို၎င်းသနာတော်မူပါခြေကွယ်ဖွယ်တော်ယေရှုရှင်သည်ကာရိုင်းလမ်းတွင်မယ်တော်နှင့်တွေ့ဆုံခြင်းအားဖြင့်ကျွန်တော်တို့ကို၎င်းလောကတစ်ခုလုံးကို၎င်းသနာတော်မူပါခြေကွယ်ဖွယ်တော်ယေရှုရှင်သည်ကာရိုင်းလမ်းတွင်မယ်တော်နှင့်တွေ့ဆုံခြင်းအားဖြင့်ကျွန်တော်တို့ကို၎င်းလောကတစ်ခုလုံးကို၎င်းသနာတော်မူပါခြေခွဲဖွယ်တော်ယေရှုရှင်သည်ကာရိုင်းလမ်းတွင်မယ်တော်နှင့်
င်တွေ့ဆုံခြင်းအဖြစ်ကျွန်တော်တို့ကို၎င်းလောကတစ်ခုလုံးကို၎င်းသနာတော်မူပါအခြေခွဲဖွဲ့သောယေရှုရှင်သည်ကာရိုင်လန်တွင်မေတော်နှင့်တွေ့ဆုံခြင်းအဖြစ်ကျွန်တော်တို့ကို၎င်းလောကတစ်ခုလုံးကို၎င်းသနာတော်မူပါအခြေခွဲဖွဲ့သောယေရှုရှင်သည်ကာရိုင်လန်တွင်မေတော်နှင့်တွေ့ဆုံခြင်းအဖြစ်ကျွန်တော်တို့ကို၎င်းလောကတစ်ခုလုံးကို၎င်းသနာတော်မူပါခမည်းတော်သာတော်တန်ရှင်သောဝိညာဉ်တော်ဘုံတော်ဂုံတော်ရှိပါစေသာဝကဘုံတော်ဂုံတော်ရှိတဲ့အချိန်ကမ္ဘာဆာ၍ကမ္ဘာဆက်ဆက်ရှိပါစေ။ဘုဒ္ဓခင်ယေရှုတပြားရည်တင်များကိုခွင့်လွှတ်တော်မူပါတပြားတော်ကိုယေတို့ရောက်စေတော်မူပါနှင့်လူ၎င်းတို့ကိုကောင်းကင်ဘုံတို့ရောက်စေတော်မူပါအထူးဖြင့်ဂရတနာချင်းကုနာတော်ကိုတောင်းတတော်သူတို့အားကောင်းကင်ဘုံကိုပို့ဆောင်တော်မူပါအာမင်ကရုဏာရှင်ယေရှုစိတ်ပရိငါးချိန်မြောက်ထောက်ရှုဖွယ်ရခြင်းခြေခွဲဖွဲ့သောယေရှုရှင်ခရစ်တုကာတိုင်ကိုစီမောဥစရိုနေဦးမျိုးသားကကူ၍ထမ်းစေတော်မူသည့်အကြောင်းစင်ချင်းထောက်ရှုကြဆို။ဩထာဝရဖျားကျွန်ုပ်ရဲ့ပြည့်များနေလောကတစ်ခုလုံးရဲ့ပြည့်များဆက်ဖြစ်ဖို့ရတော်။ကိုရာဧတာရောယေရှုရှင်မြတ်၏ခန္ဓာတော်အသွေးတော်တမန်တော်ရဲ့တရားတော်ကိုပူဇော်ဆက္ကအနမာလီအခြေခွဲဖွဲ့သောယေရှုရှင်ယေခရစ်တုကာတိုင်ကိုစီမောဥစရိုနေဦးမျိုးသားကကူ၍ထမ်းပေးခြင်းအဖြစ်ကျွန်တော်တို့ကို၎င်းလောကတစ်ခုလုံးကို၎င်းသနာတော်မူပါအခြေခွဲဖွဲ့သောယေရှုရှင်ယေခရစ်တုကာတိုင်ကိုစီမောဥစရိုနေဦးမျိုးသားကကူ၍ထမ်းပေးခြင်းအဖြစ်ကျွန်တော်တို့ကို၎င်းလောကတစ်ခုလုံးကို၎င်းသနာတော်မူပါအခြေခွဲဖွဲ့သောယေရှုရှင်ယေခရစ်တုကာတိုင်ကိုစီမောဥစရိုနေဦးမျိုးသားကကူ၍ထမ်းပေးခြင်းအဖြစ်ကျွန်တော်တို့ကို၎င်းလောကတစ်ခုလုံးကို၎င်းသနာတော်မူပါအခြေခွဲဖွဲ့သောယေရှုရှင်ယေခရစ်တုကာတိုင်ကိုစီမောဥစရိုနေဦးမျိုးသားကကူ၍ထမ်းပေးခြင်းအဖြစ်ကျွန်တော်တို့ကို၎င်းလောကတစ်ခုလုံးကို၎င်းသနာတော်မူပါအခြေခွဲဖွဲ့သောယေရှုရှင်ယေခရစ်တုကာတိုင်ကိုစီမောဥစရိုနေဦးမျိုးသားကကူ၍ထမ်းပေးခြင်းအဖြစ်ကျွန်တော်တို့ကို၎င်းလောကတစ်ခုလုံးကို၎င်းသနာတော်မူပါအခြေခွဲဖွဲ့သောယေရှုရှင်ယေခရစ်တုကာတိုင်ကိုစီမောဥစရိုနေဦးမျိုးသားကကူ၍ထမ်းပေးခြင်းအဖြစ်ကျွန်တော်တို့ကို၎င်းလောကတစ်ခုလုံးကို၎င်းသနာတော်မူပါအခြေခွဲဖွဲ့သောယေရှုရှင်ခရစ်တုကာတိုင်ကိုစီမောဥစရိုနေဦးမျိုးသားကကူ၍ထမ်းပေးခြင်းအဖြစ်ကျွန်တော်တို့ကို၎င်းလောကတစ်ခုလုံးကို၎င်းသနာတော်မူပါအခြေခွဲဖွဲ့သောယေရှုရှင်ခရစ်တုကာတိုင်ကိုစီမောဥစရိုနေဦးမျိုးသားကကူ၍ထမ်းပေးခြင်းအဖြစ်ကျွန်တော်တို့ကို၎င်းလောကတစ်ခုလုံးကို၎င်းသနာတော်မူပါအခြေခွဲဖွဲ့သောယေရှုရှင်ခရစ်တုကာတိုင်ကိုစီမောဥစရိုနေဦးမျိုးသားကကူ၍ထမ်းပေးခြင်းအဖြစ်ကျွန်တော်တို့ကို၎င်းလောကတစ်ခုလုံးကို၎င်းသနာတော်မူပါအခြေခွဲဖွဲ့သောယေရှုရှင်ခရစ်တုကာတိုင်ကိုစီမောဥစရိုနေဦးမျိုးသားကကူ၍ထမ်းပေးခြင်းအဖြစ်ကျွန်တော်တို့ကို၎င်းလောကတစ်ခုလုံးကို၎င်းသနာတော်မူပါခမည်းတော်သာတော်တန်ရှင်သောဝိညာဉ်တော်ဘုံတော်ဂုံတော်ရှိပါစေသာဝကဘုံတော်ဂုံတော်ရှိတဲ့တိုင်းမှာဆိုင်ဘာသာစေရှိပါစေ။ဩဒခင်ယေရှု။တရားရည်ပညာကိုကုလတော်မူပါ။တရားရကုန်ရဲ့တို့ရောက်စေတော်မူပါနှင့်။နတကာရကိုကောင်းကင်ဘုံတို့ရောက်စေတော်မူပါ။အတုပြေခရတနာချင်းကုနာတော်ကိုတောင်းတတော်သူတို့အားကောင်းကင်ဘုံတို့ကိုဆောက်တော်မူပါ။အာမင်။ကရုဏာရှင်ယေရှုစိတ်ပရိ၆ချိန်မြောက်ထောက်ရှုဖွယ်ရခြင်း။ခြေခွဲဖွဲ့သောယေရှုရှင်၏မျက်နာတော်ကိုဝေရိုနီကာမှပဝါဖြင့်တုပ်ပေးတော်မူသည့်အကြောင်းစင်ခြင်းထောက်ရှုကြဆို။အိုထာဝရဖျားကျွန်ုပ်၏ပြည့်များနှင့်လောကတစ်ခုလုံး၏ပြည့်များဆက်ဖြစ်ဖို့ရာတွင်ခရစ်သာတော်ယေရှုရှင်၏ခန္ဓာတော်အသေးတော်သဝိညာဉ်တော်နှင့်ဖျားဖြစ်တော်ကိုပူဇော်ဆက္ကအနမ္မာသည်ခြေခွဲဖွဲ့သောယေရှုရှင်၏မျက်နာတော်ကိုဝေရိုနီကာမှပဝါဖြင့်တုပ်ပေးခြင်းအဖြစ်ကြည်ကွယ်ဖွဲ့သောယေရှုရှင်၏မျက်နာတော်ကိုဝေရိုနီကာမှပဝါဖြင့်တုပ်ပေးခြင်းအဖြစ်ကြည်ကွယ်ဖွဲ့သောယေရှုရှင်၏မျက်နာတော်ကိုဝေရိုနီကာမှပဝါဖြင့်တုပ်ပေးခြင်းအဖြစ်ကြည်ကွယ်ဖွဲ့သောယေရှုရှင်၏မျက်နာတော်ကိုဝေရိုနီကာမှပဝါဖြင့်တုပ်ပေးခြင်းအဖြစ်ခြေခွဲဖွဲ့သောယေရှုရှင်၏မျက်နာတော်ကိုဝေရိုနီကာမှပဝါဖြင့်တုပ်ပေးခြင်းအဖြစ်ကျွန်တော်တို့၎င်းလောကတစ်ခု
ကမီရောဒါရောတန်ရှင်တော်ဝိညာဉ်တော်အဘုန်းတော်ဂုဏ်တော်ရှိပါစေ။အသာကဘောရောဂုဏ်တော်ရှိသည့်တိုင်ကုမာဆိုင်ကပါဆက်ဆက်ရှိပါစေ။ဩဒခင်ယေရှု။ကုလင်တော်မူပါ။တပည့်တော်တို့ကိုငရဲတို့ရောက်စေတော်မူပါနှင့်လူတကာတို့ကိုကောင်းငင်ပုံတို့ရောက်စေတော်မူပါ။သူတို့ဖြင့်ကိုယ်တော်၏တနာခြင်းကရုဏာတော်ကိုတောင်းတတော်သူတို့အားကောင်းငင်ပုံတို့ပို့ဆောင်တော်မူပါ။ အာမင်ကရုဏာရှင်ယေရှုစေပရီခொနှစ်ချိန်မြောက်ထောက်ရှုဖွယ်ရာချက်ခြေခွဲဖွယ်တော်ယေရှုရှင်သည်ခရစ်တုကာရံရောက်မြေပေါ်တွင်ဒုတိယချိန်လဲတော်မူသည့်အကြောင်းစင်ကြင်ထောက်ရှုကြစို့။ဩထာဝရဖျားကျွန်ုပ်၏ပညာနှင့်လောကတစ်ခုလုံး၏ပညာဆက်ဖြေဖို့ရာတွင်ခရစ်သာတော်ယေရှုရှင်၌ခန္ဓာတော်အသေးတော်တဝိညာဉ်တော်နှင့်ဖျားဖြစ်တော်ကိုပူဇော်ဆက်ကအနံ့ပါသည်။ ခြေကွယ်ဖွယ်တော်ယေရှုရှင်သည်ခရစ်တုကာရံရောက်မြေပေါ်တွင်ဒုတိယချိန်လဲတော်မူခြင်းအဖြစ်သနတော်ကလကောင်လောကတစ်ခုလုံးကိုလကောင်သနာတော်မူပါခြေကွယ်ဖွယ်တော်ယေရှုရှင်သည်ခရစ်တုကာရံရောက်မြေပေါ်တွင်ဒုတိယချိန်လဲတော်မူခြင်းအဖြစ်သနတော်ကလကောင်လောကတစ်ခုလုံးကိုလကောင်သနာတော်မူပါ ခြေကွယ်ဖွယ်တော်ယေရှုရှင်သည်ခရစ်တုကာရံရောက်မြေပေါ်တွင်ဒုတိယချိန်လဲတော်မူခြင်းအဖြစ်သနတော်ကလကောင်လောကတစ်ခုလုံးကိုလကောင်သနာတော်မူပါခြေကွယ်ဖွယ်တော်ယေရှုရှင်သည်ခရစ်တုကာရံရောက်မြေပေါ်တွင်ဒုတိယချိန်လဲတော်မူခြင်းအဖြစ်သနတော်ကလကောင်လောကတစ်ခုလုံးကိုလကောင်သနာတော်မူပါ ခြေကွယ်ဖွယ်တော်ယေရှုရှင်သည်ခရစ်တုကာရံရောက်မြေပေါ်တွင်ဒုတိယချိန်လဲတော်မူခြင်းအဖြစ်သနတော်ကလကောင်လောကတစ်ခုလုံးကိုလကောင်သနာတော်မူပါခြေကွယ်ဖွယ်တော်ယေရှုရှင်သည်ခရစ်တုကာရံရောက်မြေပေါ်တွင်ဒုတိယချိန်လဲတော်မူခြင်းအဖြစ်သနတော်ကလကောင်လောကတစ်ခုလုံးကိုလကောင်သနာတော်မူပါခြေကွယ်ဖွယ်တော်ယေရှုရှင်သည်ခရစ်တုကာရံရောက်မြေပေါ်တွင်ဒုတိယချိန်လဲတော်မူခြင်းအဖြစ်သနတော်ကလကောင်လောကတစ်
ယောင်မြေပေါ်တွင်ဒုတိယကျိန်လဲတော်မူခြင်းအားဖြင့်တလလကလကဘောကတခုလုံးကလကသလာတော်မူပါခမည်တော်သာတော်တန်ရှင်သောဝိညာဉ်တော်ဘုံတော်ဂုံတော်ရှိပါစေသာသာဘောတော်ကရရှိတိတိုင်းခမဆာယဘာဆက်ဆက်ရှိပါစေအိုသခင်ယေရှုပြရရင်ပြည်များကိုခွင့်လွှတ်တော်မူပါတပြရတော်ကိုငဲတော်ရောက်စေတော်မူပါနေဒုရဂါရဘောကောင်းရဲ့ဘုံတော်ရောက်စေတော်မူပါအတူပြေခရစ်တနာချင်းကုလာတော်ကိုတောင်းတသောသူရာကောင်းကင်ဘုသောကိုဆောင်းတော်မူပါအာမင်ကရုဏာရှင်ယေရှုစိတ်ပတိရှစ်တိမ်မြောက်ထောက်ရှုဖွဲ့ရာချံခြေခွဲဖွဲ့တော်ယေရှုရှင်သည်ဂျေရုစလင်မြို့သူတို့အားနှစ်သိမ့်အားပေးတော်မူသည့်အကြောင်းစင်ကြင်ထောက်ရှုကြဆို။အိုထာဝရဘုရားကျွန်ုပ်ယင်ပြည့်များနှင့်လောကတစ်ခုလုံးယင်ပြည့်များဆက်ဖြေဖို့ရာတော်။ကိုရိုင်းသားတော်ယေရှုရှင်မြတ်၏ခန္ဓာတော်တေရောတဝိညာဉ်တော်နှင့်တရားဖြစ်တော်ကိုပူဇော်စက္ကန့်အနမသည်ခြေခွဲဖွဲ့တော်ယေရှုရှင်သည်ဂျေရုစလင်မြို့သူတို့အားနှစ်သိမ့်အားပေးတော်မူခြင်းအားဖြင့်တရတော်ကို၎င်းလောကတစ်ခုလုံးကို၎င်းတနာတော်မူပါခြေခွဲဖွဲ့တော်ယေရှုရှင်သည်ဂျေရုစလင်မြို့သူတို့အားနှစ်သိမ့်အားပေးတော်မူခြင်းအားဖြင့်တရတော်ကို၎င်းလောကတစ်ခုလုံးကို၎င်းတနာတော်မူပါခြေခွဲဖွဲ့တော်ယေရှုရှင်သည်ဂျေရုစလင်မြို့သူတို့အားနှစ်သိမ့်အားပေးတော်မူခြင်းအားဖြင့်တရတော်
ကရုဏာရှင်ယေရှုစိတ်ပရိကိုယ်ကျိမြောက်ထောက်ရှုဖွယ်ရာချက်ခြေခွဲဖွယ်တော်ယေရှုရှင်သည်ခရစ်တုကားတိုင်းအောင်မြေပေါ်တွင်တတိယကျိန်လဲတော်မူသည့်အကြောင်းစင်ကျင်ထောက်ရှုကြဆို ထာဝရဖျားကျွန်ုပ်ရဲ့ပြည့်များနှင့်လောကတစ်ခုလုံးရဲ့ပြည့်များဆက်ဖြေဖို့ရာတွင်ဘုရားဤသားတော်ယေရှုရှင်မြတ်ကနာတော်အသွေးတော်သုံးညင်တော်နှင့်ဖျားဖြစ်တော်ကိုပူဇော်ဆက်ကအနံပါသည်ခြေခွဲဖွယ်တော်ယေရှုရှင်သည်ခရစ်တုကားတိုင်းအောင်မြေပေါ်တွင်တတိယကျိန်လဲတော်မူခြင်းအားဖြင့် ခြေခွဲဖွယ်တော်ယေရှုရှင်သည်ခရစ်တုကားတိုင်းအောင်မြေပေါ်တွင်တတိယကျိန်လဲတော်မူခြင်းအားဖြင့် ခြေခွဲဖွယ်တော်ယေရှုရှင်သည်ခရစ်တုကားတိုင်းအောင်မြေပေါ်တွင်တတိယကျိန်လဲတော်မူခြင်းအားဖြင့်ကျွန်တော်တို့ကလည်းကောင်းလောကတစ်ခုလုံးကိုလည်းကောင်းသနာတော်မူပါခြေခွဲဖွယ်တော်ယေရှုရှင်သည်ခရစ်တုကားတိုင်းအောင်မြေပေါ်တွင်တတိယကျိန်လဲတော်မူခြင်းအားဖြင့် ဘာသာဆက်ရှိပါစေ။ဩဒခင်ယေရှု။ကြည်ပြရတဲ့ပြညာကိုခွင့်လွှတ်တော်မူပါ။ကြည်ပြတော်ကိုယ်ရဲ့သို့ရောက်စီတော်မူပါနေ။လူတကာတို့ကိုကောင်းကင်ဘုံသို့ရောက်စီတော်မူပါ။အထူးဖြင့်ခရစ်တနာခြင်းကုလာတော်ကိုတောင်းတတော်သူလားအား။ကောင်းကင်ဘုံသို့ကိုဆောင်တော်မူပါ။အာမင်။ကရုဏာရှင်ယေရှုစိတ်ပရိ။ဆယ်ကြိမ်မြောက်ထောက်ရှုဖွယ်ရာချက်။ ခြေခွဲဖွယ်တော်ယေရှုရှင်၏ဝတ်ယုံတော်ကိုချုပ်ခွာခံယူတော်မူသည့်အကြောင်းစင်ကြင်ထောက်ရှုကြဆို။ဩထာဝရဖျားကျွန်ုပ်၏ပြည့်များနှင့်လောကတစ်ခုလုံး၏ပြည့်များဆက်ဖြေဖို့ရာတွင်ဘုရားဤသားတော်ယေရှုရှင်မြတ်ကနာတော်အသွေးတော်တုံညင်တော်နှင့်ဖျားဖြစ်တော်ကိုပူဇော်ဆက်ကအနံ့ပါသည်။ခြေခွဲဖွယ်တော်ယေရှုရှင်၏ဝတ်ယုံတော်ကိုချုပ်ခွာခံယူတော်မူခြင်းအားဖြင့်ကျွန်တော်တို့ကလည်းကော
ကုလောကလကသနာတော်မူပါခြေခွဲဖွဲ့တော်ယေရှုရှင်၏ဝယုံတော်ကိုချုပ်ခွာခံယူတော်မူခြင်းအားဖြင့်သနာတော်မူလကလောကတစ်ခုလောကလကသနာတော်မူပါခြေခွဲဖွဲ့တော်ယေရှုရှင်၏ဝယုံတော်ကိုချုပ်ခွာခံယူတော်မူခြင်းအားဖြင့်သနာတော်မူလကလောကတစ်ခုလောကလကသနာတော်မူပါခြေခွဲဖွဲ့တော်ယေရှုရှင်၏ဝယုံတော်ကိုချုပ်ခွာခံယူတော်မူခြင်းအားဖြင့်သနာတော်မူလကလောကတစ်ခုလောကလကသနာတော်မူပါခြေခွဲဖွဲ့တော်ယေရှုရှင်၏ဝယုံတော်ကိုချုပ်ခွာခံယူတော်မူခြင်းအားဖြင့်သနာတော်မူလကလောကတစ်ခုလောကလကသနာတော်မူပါခြေခွဲဖွဲ့တော်ယေရှုရှင်၏ဝယုံတော်ကိုချုပ်ခွာခံယူတော်မူခြင်းအားဖြင့်သနာတော်မူလကလောကတစ်ခုလောကလကသနာတော်မူပါခြေခွဲဖွဲ့တော်ယေရှုရှင်၏ဝယုံတော်ကိုချုပ်ခွာခံယူတော်မူခြင်းအားဖြင့်သနာတော်မူလကလောကတစ်ခုလောကလကသနာတော်မူပါခြေခွဲဖွဲ့တော်ယေရှုရှင်၏ဝယုံတော်ကိုချုပ်ခွာခံယူတော်မူခြင်းအားဖြင့်သနာတော်မူလကလောကတစ်ခုလောကလကသနာတော်မူပါခြေခွဲဖွဲ့တော်ယေရှုရှင်၏ဝယုံတော်ကိုချုပ်ခွာခံယူတော်မူခြင်းအားဖြင့်သနာတော်မူလကလောကတစ်ခုလောကလကသနာတော်မူပါခြေခွဲဖွဲ့တော်ယေရှုရှင်၏ဝယုံတော်ကိုချုပ်ခွာခံယူတော်မူခြင်းအားဖြင့်သနာတော်မူလကလောကတစ်ခုလောကလကသနာတော်မူပါခမည်တော်သာတော်တန်ရှင်သောဝိညာဉ်တော်အဘုံတော်ဂုဏ်တော်ရှိပါစေသာသာဘုရားကိုယ်တော်ရှိတိကြဲခမဆာယေကဘာဆက်ဆက်ရှိပါစေဘုဒ္ဓခင်ယေရှုတရားရည်ပြညာကိုခွလက်တော်မူပါတရားလုံးကုန်ရဲ့တို့ရောက်စေတော်မူပါနှင့်လူတကားတို့ကိုကောင်းငင်ပေါင်းတို့ရောက်စေတော်မူပါအထူးသဖြင့်ကိုရောဤတနာခြင်းကရုဏာတော်ကိုတောင်းထားတော်သူတို့အားကောင်းငင်ပေါင်းတို့ပို့ဆောင်တော်မူပါအာမင်ကရုဏာရှင်ယေရှုစိတ်ပရိ17ကြိမ်မြောက်ထောက်ရှုဖွယ်ရာချက်ခြေခွဲဖွဲ့တော်ယေရှုရှင်၏ခြေဖဝါလက်ဖဝါတို့တွင်ကြီးသောတန်မှုဖြင့်လဝါကားတိုင်း၌ရိုက်နှက်ခံယူတော်မူသည့်အကြောင်းစင်ကြင်ထောက်ရှုကြဆို။ဩထာဝရဖျားကျွန်ုပ်၏ပြည်များ၏လောကတစ်ခုလုံး၏ပြည်များဆက်ပြေဖို့ရာတော်။ခရစ်သားတော်ယေရှုရှင်များ၏ခန္ဓာတော်အသေးတော်သက်ဝိညာဉ်၏ဖျားဖြစ်တော်မူသောဆက်ကအနံပါသည်။ခြေခွဲဖွဲ့တော်ယေရှုရှင်၏ခြေဖဝါလက်ဖဝါတို့တွင်ကြီးသောတန်မှုဖြင့်လောကားတိုင်း၌ရိုက်နှက်ခံယူတော်မူခြင်းအားဖြင့်သနာတော်လကောလောကတစ်ခုလောကလကောသနာတော်မူပါအခြေခွဲဖွဲ့သောယေရှုရှင်၏ခြေဖဝါလက်ဖဝါတို့တွင်ကြီးသောတန်မှုဖြင့်လောကားတိုင်း၌ရိုက်နှက်ခံယူတော်မူခြင်းအားဖြင့်သနာတော်လကောလောကတစ်ခုလောကလကောသနာတော်မူပါအခြေခွဲဖွဲ့သောယေရှုရှင်၏ခြေဖဝါလက်ဖဝါတို့တွင်ကြီးသောတန်မှုဖြင့်လောကားတိုင်း၌ရိုက်နှက်ခံယူတော်မူခြင်းအားဖြင့်သနာတော်လကောလောကတစ်ခုလောကလကောသနာတော်မူပါခြေခွဲဖွဲ့သောယေရှုရှင်၏ခြေဖဝါလက်ဖဝါတို့တွင်ကြီးသောတန်မှုဖြင့်လဝါကားတိုင်း၌ရိုက်နှက်ခံယူတော်မူခြင်းအားဖြင့်သနာတော်လကောလောကတစ်ခုလောကလကောသနာတော်မူပါခြေခွဲဖွဲ့သောယေရှုရှင်၏ခြေဖဝါလက်ဖဝါတို့တွင်ကြီးသောတန်မှုဖြင့်လဝါကားတိုင်း၌ရိုက်နှက်ခံယူတော်မူခြင်းအားဖြင့်သနာတော်ကလကောလောကတစ်ခုလောကလကောသနာတော်မူပါခြေခွဲဖွဲ့သောယေရှုရှင်၏ခြေဖဝါလက်ဖဝါတို့တွင်ကြီးသောတန်မှုဖြင့်လဝါကားတိုင်း၌ရိုက်နှက်ခံယူတော်မူခြင်းအားဖြင့်သနာတော်ကလကောလောကတစ်ခုလောကလကောသနာတော်မူပါခြေခွဲဖွဲ့သောယေရှုရှင်၏ခြေဖဝါလက်ဖဝါတို့တွင်ကြီးသောတန်မှုဖြင့်လဝါကားတိုင်း၌ရိုက်နှက်ခံယူတော်မူခြင်းအားဖြင့်သနာတော်ကလကောလောကလကသနာတော်မူပါခြေခွဲဖွဲ့သောယေရှုရှင်၏ခြေဖဝါလက်ဖဝါတို့တွင်ကြီးသောတန်မှုဖြင့်လဝါကားတိုင်း၌ရိုက်နှက်ခံယူတော်မူခြင်းအားဖြင့်သနာတော်ကလကလောကတစ်ခုလောကလကသနာတော်မူပါခြေခွဲဖွဲ့သောယေရှုရှင်၏ခြေဖဝါလက်ဖဝါတို့တွင်ကြီးသောတန်မှုဖြင့်လဝါကားတိုင်း၌ရိုက်နှက်ခံယူတော်မူခြင်းအားဖြင့်သနာတော်ကလကလောကလကသနာတော်မူပါခြေခွဲဖွဲ့သောယေရှုရှင်၏ခြေဖဝါလက်ဖဝါတို့တွင်ကြီးသောတန်မှုဖြင့်လဝါကားတိုင်း၌ရိုက်နှက်ခံယူတော်မူခြင်းအားဖြင့်သနာတော်ကလကလောကတစ်ခုလောကလကသနာတော်မူပါခမည်တော်သားတော်တန်ရှင်သောဝိညာဉ်တော်အားဘုံတော်ဂုံတော်ရှိပါစေသာသာဘုံတော်ဂုံတော်ရှိတိကြ၏ခမဆာ၏ကဘာဆက်ဆက်ရှိပါစေ။ဘုဒ္ဓခင်ယေရှု။တပည့်တော်ရဲ့ပြညာကိုခွင့်လွှတ်တော်မူပါ။တပည့်တော်ကိုယေသူရောက်စီတော်မူပါ၏။လူတကာတို့ကိုကောင်းကင်ဘုံသို့ရောက်စီတော်မူပါ။အထူးသဖြင့်ကိုရိုင်းတရားချင်းကုနာတော်ကိုတောင်းတတော်သူတို့အားကောင်းကင်ဘုံသို့ပို့ဆောင်တော်မူပါ။
အာမင်ကရုဏာရှင်ယေရှုစိတ်ပတိဆန္ဒချိန်မြောက်ထောက်ရှုဖွယ်ရာချံခြေခွဲဖွယ်သောယေရှုရှင်သည်လဝါကာတိုင်းပေါ်၌ရတ္တတော်ဆွန်တော်မူသည့်အကြောင်းစင်ကျင်ထောက်ရှုကြဆို။အိုထာဝရဖျားကျွန်ုပ်ယေပြင်းများနှင့်လောကတစ်ခုလုံးယေပြင်းများဆက်ဖြေဖို့ရာတွင်ဘုရားဧတာတော်ယေရှုရှင်များ၏ခန္ဓာတော်အသေးတော်တပည့်တော်နှင့်ဖျားဖြစ်တော်ကိုကုသောဆက်ကအနံပါသည်ခြေခွဲဖွယ်သောယေရှုရှင်သည်လဝါကားတိုင်းပေါ်၌ယသက်တော်ဆွန့်တော်မူခြင်းအဖြစ်ယလလုံးကို၎င်းလောကတစ်ခုလုံးကို၎င်းတနာတော်မူပါခြေခွဲဖွယ်သောယေရှုရှင်သည်လဝါကားတိုင်းပေါ်၌ယသက်တော်ဆွန့်တော်မူခြင်းအဖြစ်ယလလုံးကို၎င်းလောကတစ်ခုလုံးကို၎င်းတနာတော်မူပါခြေခွဲဖွယ်သောယေရှုရှင်သည်လဝါကားတိုင်းပေါ်၌ယသက်တော်ဆွန့်တော်မူခြင်းအဖြစ်ယလလုံးကိုလောကတစ်ခုလုံးကို၎င်းတနာတော်မူပါခြေခွဲဖွယ်သောယေရှုရှင်သည်လဝါကားတိုင်းပေါ်၌ယသက်တော်ဆွန့်တော်မူခြင်းအဖြစ်ယလလုံးကို၎င်းလောကတစ်ခုလုံးကို၎င်းတနာတော်မူပါခြေခွဲဖွယ်သောယေရှုရှင်သည်လဝါကားတိုင်းပေါ်၌ယသက်တော်ဆွန့်တော်မူခြင်းအဖြစ်ယလလုံးကို၎င်းလောကတစ်ခုလုံးကို၎င်းတနာတော်မူပါခြေခွဲဖွယ်သောယေရှုရှင်သည်လဝါကားတိုင်းပေါ်၌ယသက်တော်ဆွန့်တော်မူခြင်းအဖြစ်ယလလုံးကို၎င်းလောကတစ်ခုလုံးကို၎င်းတနာတော်မူပါခြေခွဲဖွယ်သောယေရှုရှင်သည်လဝါကားတိုင်းပေါ်၌ယသက်တော်ဆွန့်တော်မူခြင်းအဖြစ်ယလလုံးကို၎င်းလောကတစ်ခုလုံးကို၎င်းတနာတော်မူပါခြေခွဲဖွယ်သောယေရှုရှင်သည်လဝါကားတိုင်းပေါ်၌ယသက်တော်ဆွန့်တော်မူခြင်းအဖြစ်ယလလုံးကို၎င်းလောကတစ်ခုလုံးကို၎င်းတနာတော်မူပါခြေခွဲဖွယ်သောယေရှုရှင်သည်လဝါကားတိုင်းပေါ်၌ယသက်တော်ဆွန့်တော်မူခြင်းအဖြစ်ယလလုံးကို၎င်းလောကတစ်ခုလုံးကို၎င်းတနာတော်မူပါခြေခွဲဖွယ်သောယေရှုရှင်သည်လဝါကားတိုင်းပေါ်၌ယသက်တော်ဆွန့်တော်မူခြင်းအဖြစ်ယလလုံးကို၎င်းလောကတစ်ခုလုံးကို၎င်းတနာတော်မူပါခမည်တော်သားတော်တန်ရှင်သောဝိညာဉ်တော်ဘုံတော်ဂုံတော်ရှိပါစေအဆောက်အအုံဘုံတော်ဂုံတော်ရှိသည့်တိုင်းခမဆိုင်ကဘာဆက်ဆက်ရှိပါစေဘုဒ္ဓခင်ယေရှုတတိယရေပညာကိုဖွင့်လွှတ်တော်မူပါတတိယလူကုန်ရေသို့ရောက်စေတော်မူပါ၏လူကာလူကိုကောင်းကင်ဘုံသို့ရောက်စေတော်မူပါအထူးဖြင့်ဂရိတနာချင်းရုဏတော်ကိုတောင်းတတော်သူအားကောင်းကင်ဘုံသို့ပို့ဆောင်တော်မူပါအာမင်ကရုဏာရှင်ယေရှုစိတ်ပတိ73ကြိမ်မြောက်ထောက်ရှုဖွယ်ရာချက်ခြေခွဲဖွယ်သောယေရှုရှင်ရဲ့လောင်းတော်ကိုမေတော်ရင်ွေတွင်ပွေဖက်ထားစေတော်မူသည့်အကြောင်းစင်ကျင်ထောက်ရှုကြစို့။အိုထာဝရဖျားကျွန်ုပ်ယေပြင်းများနှင့်လောကတစ်ခုလုံးယေပြင်းများဆက်ဖြေဖို့ရာတော်ဂရိတ်တော်ရယေရှုရှင်မြတ်၏ခန္ဓာတော်အသေးတော်သက်ဝိညာဉ်တော်နှင့်ဖျားဖြစ်တော်ကိုပူဇော်ဆက်ကအနံပါသည်ခြေခွဲဖွယ်သောယေရှုရှင်ရဲ့လောင်းတော်ကိုမေတော်ရင်ွေတွင်ပွေဖက်ထားစေတော်မူခြင်းအားဖြင့်ကျွန်တော်တို့ကလည်းကောင်းလောကတစ်ခုလုံးကို၎င်းတနာတော်မူပါခြေခွဲဖွယ်သောယေရှုရှင်ရဲ့လောင်းတော်ကိုမေတော်ရင်ွေတွင်ပွေဖက်ထားစေတော်မူခြင်းအားဖြင့်ကျွန်တော်တို့ကလည်းကောင်းလောကတစ်ခုလုံးကို၎င်းတနာတော်မူပါခြေခွဲဖွယ်သောယေရှုရှင်ရဲ့လောင်းတော်ကိုမေတော်ရင်ွေတွင်ပွေဖက်ထားစေတော်မူခြင်းအားဖြင့်ကျွန်တော်တို့ကလည်းကောင်းလောကတစ်ခုလုံးကို၎င်းတနာတော်မူပါခြေခွဲဖွယ်သောယေရှုရှင်ရဲ့လောင်းတော်ကိုမေတော်ရင်ွေတွင်ပွေဖက်ထားစေတော်မူခြင်းအားဖြင့်ကျွန်တော်တို့ကလည်းကောင်းလောကတစ်ခုလုံးကို၎င်းတနာတော်မူပါခြေခွဲဖွယ်သောယေရှုရှင်ရဲ့လောင်းတော်ကိုမေတော်ရင်ွေတွင်ပွေဖက်ထားစေတော်မူခြင်းအားဖြင့်ကျွန်တော်တို့ကလည်းကောင်းလောကတစ်ခုလုံးကို၎င်းတနာတော်မူပါခြေခွဲဖွယ်သောယေရှုရှင်ရဲ့လောင်းတော်ကိုမေတော်ရင်ွေတွင်ပွေဖက်ထားစေတော်မူခြင်းအားဖြင့်ကျွန်တော်တို့ကလည်းကောင်းလောကတစ်ခုလုံးကို၎င်းတနာတော်မူပါခြေခွဲဖွယ်သောယေရှုရှင်ရဲ့လောင်းတော်ကိုမေတော်ရင်ွေတွင်ပွေဖက်ထားစေတော်မူခြင်းအားဖြင့်ကျွန်တော်တို့ကလည်းကောင်းလောကတစ်ခုလုံးကို၎င်းတနာတော်မူပါခြေခွဲဖွယ်သောယေရှုရှင်ရဲ့လောင်းတော်ကိုမေတော်ရင်ွေတွင်ပွေဖက်ထားစေတော်မူခြင်းအားဖြင့်ကျွန်တော်တို့ကလည်းကောင်းလောကတစ်ခုလုံးကို၎င်းတနာတော်မူပါခြေခွဲဖွယ်သောယေရှုရှင်ရဲ့လောင်းတော်ကိုမေတော်ရင်ွေတွင်ပွေဖက်ထားစေတော်မူခြင်းအားဖြင့်ကျွန်တော်တို့၎င်းလောကတစ်ခုလုံးကို၎င်းတနာတော်မူပါအခြေခွဲဖွယ်သောယေရှုရှင်ရဲ့လောင်းတော်ကိုမေတော်ရင်ွေတွင်ပွေဖက်ထားစေတော်မူခြင်းအားဖြင့်ကျွန်တော်တို့၎င်းလောကတစ်ခုလုံးကို၎င်းတနာတော်မူပါခမည်တော်သားတော်တန်ရှင်သောဝိညာဉ်တော်ဘုံတော်ဂုံတော်ရှိပါစေအဆောက်အအုံဘုံတော်ဂုံတော်ရှိသည့်တိုင်းခမဆိုင်ကဘာဆက်ဆက်ရှိပါစေ။ဘုဒ္ဓခင်ယေရှု။တရားရဲ့ပညာကိုဖွလတော်မူပါ။တရားတော်ကိုရဲ့တို့ရောက်စီတော်မူပါ၏။တရားတော်ကိုကောင်းကင်ဘုံတို့ရောက်စီတော်မူပါ။
သူပြေကြရတနာချင်းကုနာတော်ကိုတောင်းထတော်သူတို့အားကောင်းကင်ဘုံသို့ပို့ဆောင်တော်မူပါအာမင်ကရုဏာရှင်ယေရှုစိတ်ပရိဆက်လင်းခြင်းမြောက်ထောက်ရှုဖွယ်ရာချက်ကြည်ကွဲဖွဲ့သောယေရှုရှင်ရဲ့လောင်းတော်ကိုသင်ကြိုတော်မူသည့်အကြောင်းစင်ခြင်းထောက်ရှုကြဆို။အိုထာဝရဖျားကျွန်ုပ်ယပြင်းများနေလောကတစ်ခုလုံးယပြင်းများဆက်ပြေဖို့ရာတော်။ကိုရိုင်းကားတော်ယေရှုရှင်မြတ်ခန္ဓာတော်အသွေးတော်သံဝင်တော်နေဖျားချစ်တော်ကိုပူဇော်ဆက္ကအနံပါသည်။ကြည်ကွဲဖွဲ့သောယေရှုရှင်ရဲ့လောင်းတော်ကိုသင်ကြိုတော်မူခြင်းအဖြစ်ဆလုံးကလာတော်ကြည်ကွယ်ဖွဲ့သောယေရှုရှင်၏အလောင်းတော်ကိုသင်ကြိုတော်မူခြင်းအဖြစ်ကြည်ကွယ်ဖွဲ့သောယေရှုရှင်၏အလောင်းတော်ကိုသင်ကြိုတော်မူခြင်းအဖြစ်ကြည်ကွယ်ဖွဲ့သောယေရှုရှင်၏အလောင်းတော်ကိုသင်ကြိုတော်မူခြင်းအဖြစ်ကြည်ကွယ်ဖွဲ့သောယေရှုရှင်၏အလောင်းတော်ကိုသင်ကြိုတော်မူခြင်းအဖြစ်သရဏဂလကလောကတစ်ခုလောကလကသနာတော်မူပါအခြေကွယ်ဖွဲ့သောယေရှုရှင်၏အလောင်းတော်ကိုသင်ကြိုတော်မူခြင်းအဖြစ်သရဏဂလကလောကတစ်ခုလောကလကသနာတော်မူပါအခြေကွယ်ဖွဲ့သောယေရှုရှင်၏အလောင်းတော်ကိုသင်ကြိုတော်မူခြင်းအဖြစ်သရဏဂလကလောကတစ်ခုလောကလကသနာတော်မူပါအခြေကွယ်ဖွဲ့သောယေရှုရှင်၏အလောင်းတော်ကိုသင်ကြိုတော်မူခြင်းအဖြစ်သရဏဂလကလောကတစ်ခုလောကလကသနာတော်မူပါအခြေကွယ်ဖွဲ့သောယေရှုရှင်၏အလောင်းတော်ကိုသင်ကြိုတော်မူခြင်းအဖြစ်သရဏဂလကလောကတစ်ခုလောကလကသနာတော်မူပါအခြေကွယ်ဖွဲ့သောယေရှုရှင်၏အလောင်းတော်ကိုသင်ကြိုတော်မူခြင်းအဖြစ်သရဏဂလကလောကတစ်ခုလောကလကသနာတော်မူပါခမည်းတော်သာတော်တန်ရှင်သောဝိညာဉ်တော်အားဘုံတော်ဂုဏ်တော်ရှိပါစေသာသာဘုံတော်ဂုဏ်တော်ရှိသည့်တိုင်းခမဆိုင်ကဘာဆက်ဆက်ရှိပါစေ။အိုသခင်ယေရှု။ပြည့်ရည်ပြည့်များကိုခွင့်လွှတ်တော်မူပါ။ပြည့်ရတော်ကိုယေသူရောက်စီတော်မူပါနှင့်။တရကားတော်ကိုကောင်းကင်ဘုံသို့ရောက်စီတော်မူပါ။အထူးဖြင့်ခရစ်တနာချင်းလူနာတော်ကိုတောင်းတတော်သူရအားကောင်းကင်ဘုံသို့ပို့ဆောင်တော်မူပါ။အာမင်ကရုဏာရှင်ယေရှုစိတ်ပရိ15ကြိမ်မြောက်ထောက်ရှုဖွယ်ရာချက်အခြေကွယ်ဖွယ်သောယေရှုရှင်ရှင်ပြန်ထောက်မြောက်တော်မူသည့်အကြောင်းစင်ခြင်းထောက်ရှုကြဆို။အိုထာဝရဖျားကျွန်ုပ်ယပြင်းများနေလောကတစ်ခုလုံးယပြင်းများဆက်ပြေဖို့ရာတော်။ကိုရိုင်းသားရောယေရှုရှင်မြတ်ခန္ဓာတော်ဒေရာတဝိညာဉ်တော်နေဖျားဖြစ်တော်မူပူဇော်ဆက်ကအနံပါသည်ခြေခွဲဖွဲ့သောယေရှုရှင်ရှင်ပြန်ထောက်မြောက်တော်မူခြင်းအားဖြင့်ကျွန်တော်တို့လောကကုလောရှင်လဝံမြောက်ပါ၏ခြေခွဲဖွဲ့သောယေရှုရှင်ရှင်ပြန်ထောက်မြောက်တော်မူခြင်းအားဖြင့်ကျွန်တော်တို့လောကကုလောရှင်လဝံမြောက်ပါ၏ခြေခွဲဖွဲ့သောယေရှုရှင်ရှင်ပြန်ထောက်မြောက်တော်မူခြင်းအားဖြင့်ကျွန်တော်တို့လောကကုလောရှင်လဝံမြောက်ပါ၏ခြေခွဲဖွဲ့သောယေရှုရှင်ရှင်ပြန်ထောက်မြောက်တော်မူခြင်းအားဖြင့်လောကတစ်ခုလုံးရှင်လဝံမြောက်ပါ၏ခြေကွယ်ဖွဲ့သောယေရှုရှင်ရှင်ပြန်ထောက်မြောက်တော်မူခြင်းအားဖြင့်ကျွန်တော်တို့လောကတစ်ခုလုံးရှင်လဝံမြောက်ပါ၏ခြေကွယ်ဖွဲ့သောယေရှုရှင်ရှင်ပြန်ထောက်မြောက်တော်မူခြင်းအားဖြင့်ကျွန်တော်တို့လောကတစ်ခုလုံးရှင်လဝံမြောက်ပါ၏ခြေကွယ်ဖွဲ့သောယေရှုရှင်ရှင်ပြန်ထောက်မြောက်တော်မူခြင်းအားဖြင့်ကျွန်တော်တို့လောကတစ်ခုလုံးရှင်လဝံမြောက်ပါ၏ခြေကွယ်ဖွဲ့သောယေရှုရှင်ရှင်ပြန်ထောက်မြောက်တော်မူခြင်းအားဖြင့်ကျွန်တော်တို့လောကတစ်ခုလုံးရှင်လဝံမြောက်အခြေကွယ်ဖွဲ့သောယေရှုရှင်ရှင်ပြန်ထောက်မြောက်တော်မူခြင်းအားဖြင့်ကျွန်တော်တို့လောကတစ်ခုလုံးရှင်လဝံမြောက်ပါ၏အခြေကွယ်ဖွဲ့သောယေရှုရှင်ရှင်ပြန်ထောက်မြောက်တော်မူခြင်းအားဖြင့်ကျွန်တော်တို့လောကတစ်ခုလုံးရှင်လဝံမြောက်ပါ၏တန်ရှင်းတော်မူသောဖခင်အလုံးစုံကိုတန်နိုင်တော်မူသောဖခင်သေခြင်းနှင့်ကင်းသောဖခင်ကျွန်တော်တို့ကိုသနာတော်မူပါတန်ရှင်းတော်မူသောဖခင်အလုံးစုံကိုတန်နိုင်တော်မူသောဖခင်သေခြင်းနှင့်ကင်းသောဖခင်ကျွန်တော်တို့ကိုသနာတော်မူပါတန်ရှင်းတော်မူသောဖခင်အလုံးစုံကိုတန်နိုင်တော်မူသောဖခင်သေခြင်းနှင့်ကင်းသောဖခင်ကျွန်တော်တို့ကိုသနာတော်မူပါသနာချင်းဤမေတော်ကျွန်တော်တို့ရဲ့ယေဝတာသာသရှင်ချင်းခန္ဓာကိုပေးတတ်သောကျွန်တော်တို့တော့ဉာဏ်ရလည်းဖြစ်တော်ခင်မာတိုင်းကရှိစေသည်ဣစေယထာနာရှိနေကြတော်ကျွန်တော်ဧဝံတန်ရှိ၏ခင်မာထာနာတို့ကြည်တော်လျှောက်ပါသည်ဤနေရရညီတော်ကိုကြည်ချင်းခင်မာထာနာတို့ကျွန်တော်စွန့်တောင်းကြပါသည်ကျွန်တော်ရှိနေရှိရဖြစ်တော်ခင်မာတရားတော်မျက်စိတော်ကိုကျွန်တော်ရှိတော်လဲတော်မူပါ
ကျွန်တော်ကနာချင်းချစ်ခင်ဆောင်မဲ့ချင်းသိမ့်မဲ့လူများချင်းစင်္ဂလာနေပြဆောင်တော့ဥပညာမာရီယာအစင်းအထာမလူမြောက်ဒုက္ခတခင်မယေဝရရှင်ရုံမူသောတို့လိုမြတ်တော်မူလာသောတာရီစုကိုကျွန်တော်တို့အားပြတော်မူပါအာမင်ကရုဏာရှင်ယေရှုကျွန်တော်ဒီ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 ကရုဏာရှင်ယေရှု
Thank you.
ခရုဏာရှင်ယေရှုလစ်တလီဖျားသခင်အားချစ်ခြင်းသည်ပန်းပွင့်ဖြစ်သည်တနာခြင်းကရုဏာသည်အသီးဖြစ်တန်တရားရှိသူများဤစင်ခြင်းမှုများကိုဖတ်ရှုရ၍ယုံကြည်အားကိုးမှုများဖြစ်ပါစေခမည်းတော်ဖျား၏ရင်ခွင်တော်မှယိုဖိတ်တော်မူသောကရုဏာရှင်ယေရှုခရုဘုယံချီအားကိုးပါသည်ဖျားသခင်၏ကြီးမြတ်ဆုံးဂုဏ်တော်ဖြစ်တော်မူသောကရုဏာရှင်ယေရှုခရုဘုယံချီအားကိုးပါသည်နားလည်ရန်ခက်ခဲ၍နည်းနည်းရာဖြစ်တော်မူသောကရုဏာရှင်ယေရှုခရုဘုယံချီအားကိုးပါသည်ပုဂ္ဂိုလ်သုံးပါးတစုဖျား၏နည်းနည်းရာမှယိုစီးတော်မူသောစံရည်အိုင်တော်ကရုဏာရှင်ယေရှုခရုဘုယံချီအားကိုးပါသည်ကောင်းငင်တမန်နှင့်လူသားများ၏ညာစွမ်းဖြင့်မမိနိုင်သောကရုဏာရှင်ယေရှုဘုရားကိုယုံကြည်အားကိုးပါသည်ဘဝတတ္တာရှင်သန်ခြင်းနှင့်ပျော်ရွှင်ခြင်းများပေါ်ထွန်းရာကရုဏာရှင်ယေရှုဘုရားကိုယုံကြည်အားကိုးပါသည်ကောင်းငင်ဘုံထက်သာလွန်တော်မူသောကရုဏာရှင်ယေရှုဘုရားကိုယုံကြည်အားကိုးပါသည်ဒီကိုလက္ခဏာများနှင့်အံ့ဖွယ်ရာများ၏အရင်းအမြစ်ဖြစ်တော်မူသောကရုဏာရှင်ယေရှုဘုရားကိုယုံကြည်အားကိုးပါသည်စကြဝဠာတစ်ခုလုံးကိုလွမ်းချုံထားတော်မူသောကရုဏာရှင်ယေရှုကရုဘဝယံချီအားကိုးပါသည်ညောကပတ်တော်သည်လူအဖြစ်သောယူတော်မူ၍ဤလောကသို့ကြွလာတော်မူသောကရုဏာရှင်ယေရှုကရုဘဝယံချီအားကိုးပါသည်ယေရှုသခင်၏ပွင့်နေတော်မူသောနှလုံးသားဒဏ်ရာတော်မှယောစီးကြတော်မူသောကရုဏာရှင်ယေရှုကရုဘဝယံချီအားကိုးပါသည်ကျွန်ုပ်တို့နှင့်အထူးသဖြင့်အပြည့်အစုံများအထွတ်ယေရှုသခင်နှလုံးတော်ထဲတွင်သိမ်းထားတော်မူသောကရုဏာရှင်ယေရှုကရုဘဝယံချီအားကိုးပါသည်နိုင်ရှင်တိုင်းထွာ၍မရနိုင်ကရောမြတ်ဆက်ကရမန်တူ၌တည်ရှိတော်မူသောကရုဏာရှင်ယေရှုကရုဘဝယံချီအားကိုးပါသည်တန်ရှင်သောအသင်းတော်တည်ထောင်ရာ၌ထိန်းကိုတော်မူသောကရုဏာရှင်ယေရှုကရုဘဝယံချီအားကိုးပါသည်တန်ရှင်သောဆေးကျော်ခြင်းဆက်ကရမန်တူတွင်ကိန်းဝတ်တော်မူသောကရုဏာရှင်ယေရှုကရုဘဝယံချီအားကိုးပါသည်ယေရှုသခင်အားဖြင့်သရတော်ဖြောင့်မရာကိုဖြစ်ပေါ်စေတော်မူသောကရုဏာရှင်ယေရှုကရုဘဝယံချီအားကိုးပါသည်ကျွန်တို့ဘဝတတ္တာလုံးအဖို့ပြုနေရမည်ကရုဏာရှင်ယေရှုကရုဘဝယံချီအားကိုးပါသည်ကျွန်တို့အထူးသဖြင့်ဒီကနေ့အချိန်တွင်ပိုက်ထွေးထားတော်မူသောကရုဏာရှင်ယေရှုကရုဘဝယံချီအားကိုးပါသည်ကျွန်တို့အားအမြဲမပြတ်ထာဝရအသက်ချမ်းသာကိုပေးတော်မူသောကရုဏာရှင်ယေရှုကရုဘဝယံချီအားကိုးပါသည်ကျွန်တို့၏အသက်တာအချိန်တိုင်းတွင်အဖို့ပြုနေရမည်ကရုဏာရှင်ယေရှုကရုဘဝယံချီအားကိုးပါသည်ကျွန်တို့အားငရဲမီဓမ္မကာကွယ်တော်မူသောကရုဏာရှင်ယေရှုကရုဘဝယံချီအားကိုးပါသည်ခတ်ထန်သောအပြစ်သည်များအားပြောင်းလဲစေတော်မူသောကရုဏာရှင်ယေရှုကရုဘဝယံချီအားကိုးပါသည်ကောင်းငင်တမန်များကိုအံ့အားသင့်စေ၍သူတော်စင်များဖြေရှာမရနိုင်သောကရုဏာရှင်ယေရှုကရုဘဝယံချီအားကိုးပါသည်ဖျားသခင်၏အံ့ဖွယ်ရာအားလုံးနှင့်တူနာ၍မရသောကရုဏာရှင်ယေရှုကရုဘဝယံချီအားကိုးပါသည်ကျွန်တော်တို့၏ရှင်လန်းခြင်းဝမ်းမြောက်ခြင်းရဲ့စပျိုးရာဖြစ်တော်မူသောကရုဏာရှင်ယေရှုကရုဘဝယံချီအားကိုးပါသည်ကျွန်တော်ကိုမရှိသောဘဝမှတည်ရှိသောဘဝသို့ခေါ်ဆောင်တော်မူသောကရုဏာရှင်ယေရှုခမည်းတော်ဖျား၏မှုတော်အားလုံးကိုပိုက်ထွေးထားတော်မူသောကရုဏာရှင်ယေရှုကရုဘဝယံချီအားကိုးပါသည်ခမည်းတော်ဖျားမှဖန်ဆင်းထားတော်မူသောအရာအားလုံး၏တရဖူဖြစ်သောကရုဏာရှင်ယေရှုကရုဘဝယံချီအားကိုးပါသည်ကျွန်ုပ်တို့အားလုံးကိုလွမ်းမိုးမြုပ်နှံထားတော်မူသောကရုဏာရှင်ယေရှုကရုဘဝယံချီအားကိုးပါသည်စိတ်ဒုက္ခရောက်နေသောနှလုံးသားများ၏ချုံမြသောတတ္တာချင်းကိုဖြစ်စေတော်မူသောကရုဏာရှင်ယေရှုကရုဘဝယံချီအားကိုးပါသည်မျော်လင့်ခြင်းကင်းမဲ့သူတို့၏တစ်ခုတည်းသောမျော်လင့်ရာဖြစ်တော်မူသောကရုဏာရှင်ယေရှုကရုဘဝယံချီအားကိုးပါသည်ကြောက်လန့်တုန်လှုပ်ခြင်းများကြားတွင်နှလုံးသားများကိုစိတ်ချယုံကြည်ခြင်းငြိမ်သက်ခြင်းဖြစ်စေတော်မူသောကရုဏာရှင်ယေရှုကရုဘဝယံချီအားကိုးပါသည်ဖြူစင်တန်ရှင်သူများ၏ဝမ်းမြောက်ခြင်းပီတိဖြစ်ခြင်းကိုဖြစ်စေတော်မူသောကရုဏာရှင်ယေရှုကရုဘဝယံချီအားကိုးပါသည်မျော်လင့်ခြင်းကင်းမဲ့ခြင်းပေါ်ထက်ဆင့်မျော်လင့်ခြင်းများကိုပေးတော်မူသောကရုဏာရှင်ယေရှုကရုဘဝယံချီအားကိုးပါသည်ဆုတောင်းကြဆိုသာဝရဖာဖျာတခင်ကလာတော်ဒီဆုံးရှိပါတနာကျင်နာတခြင်းဒီလည်းမကုန်ခံနိုင်ပါကျွန်တော်တို့အားကျင်နာစွာကြည်တော်မူပါ
ခက်ခဲသောအချိန်ခါများတွင်ကျွန်တော်တို့သည်စိတ်ပြအောင်ငယ်ခြင်းမရှိပဲယုံကြည်ခြင်းများစွာဖြင့်ကျွန်တော်တို့ကိုယ်တော်၏တန်ရှင်းသောအလိုတော်ဖြစ်သည့်ချစ်ခြင်းတနာခြင်းများခြင်းများဖြင့်ဆက်ကပူဇော်နိုင်ရန်မဆရာတော်မူပါအစုံမရှိပြေရှာရင်းများနိုင်သောကုဏာရှင်ဘုရားအမိသူသည်ထိုက်တန်စွာခြင်းမတော်တာပြနိုင်ပါမည်နီအလောကောတရာယောသောဖျားခင်ခြင်းမြတ်တော်သောကုဏာရှင်ခင်အရှင်သခင်သည်ပြည့်စုံအများကြီးချွတ်မြောက်သောမျော်လင့်ခြင်းဖြစ်တော်မူပါသည်အာမင်ယေရှုရှင်တော်တော်ထံဆုတောင်းမြတ်တာအလောသက်ရှင်မြတ်တော်မူ၏ယေရှုပါ၏မူလားဆာဖြစ်တော်မူသောယေရှုရှင်တော်တော်ကရောကိုကျွန်တော်ရှိခိုးဖို့ပဲပါသည်ကရောကိုကျွန်တော်ချန်လို့ပါသည်ကျွန်တော်ပြင်းများတဲ့ထက်တဲ့သောဝန်လေးချင်းဖြင့်ကျွန်တော်မထိုက်တတ်သောလောကကိုကရောအားအလံပြုစောပါသည်ကျွန်တော်ကိုနှိမ့်ချစေတော်မူပါစိတ်ရှည်စေတော်မူပါရှင်ကျဲစေတော်မူပါကရောလိုတော်ကိုလောလောလည်လည်နာခံစေတော်မူပါကောင်းမြတ်တော်မူလာသောယေရှုကျွန်တော်ဒီကိုရိုနိုင်၎င်းကိုရောတက်၎င်းသက်ရှင်နေထိုင်နိုင်ရန်ယေရှုများကိုပေးတော်မူပါအန္တရာယ်တွေတွင်ကျွန်တော်ကိုကာကွယ်တော်မူပါဒုက္ခဝေဒနာများနှင့်တွေ့ကြုံရသောအခါကျွန်တော်အားနှစ်သိမ့်တော်မူပါကျွန်တော်၏ခန္ဓာကိုယ်တက်ကြမှခြင်းကိုဝေဒနာတော်မူ၏သာဝတိရဲ့အတွက်လိုအပ်ချက်များကိုလည်းကူညီမဆော့တော်မူပါကျွန်တော်ဆောင်ရည်နေသည်များ၌ကိုရောရှင်ကောင်းချီးပေးတော်မူ၏ကောင်းသောသင်ခြင်းပြည့်တည်နိုင်ရန်ကျေးဇူးတော်ကိုပေးသနာတော်မူပါအာမင်။အိုယေရှု၏ရှင်၎င်းတော်ကျွန်တော်ကိုသနာတော်မူပါအိုယေရှု၏ရှင်၎င်းတော်ကျွန်တော်ကိုသနာတော်မူပါအိုယေရှု၏ရှင်၎င်းတော်ကျွန်တော်ကိုသနာတော်မူပါကိုရောမြတ်ကောင်းချီးကိုခံယူကြပါစို့Sacrament to go Do let go quay ba di Yau jeng hong di bia rey te to Yau kin song le de di Yeah.
ကိုယ်ဆောက်တကြပြုပါသည်မြေတာဘုရားရှင်ကမေတော်ရှိ၍ကျွန်တော်တို့ကိုဆောက်တော်တကြကျွန်တော်အာနိယမပြတ်ဆုံးမတော်သည်တိရှိဆောင်မတော်မူပါအာမင်ခမည်းတော်သားတော်တရှင်တော်ဝိညာဉ်နာမတော်မြတ်၌အာမင်Sing, I sing, yes, what a gentleman's word.